ဖက်ဒရယ်စနစ်ဟာဒီမိုကရေစီအုပ်ချုပ်မှုပုံစံတစ်ရပ်ဖြစ်ပါတယ်။ဒါကြောင့်စစ်မှန်တဲ့ဖက်ဒရယ်စနစ်တိုင်းဟာဒီမိုကရေစီအုပ်ချုပ်မှုပုံစံမှာမဖြစ်မနေအခြေခံတယ်လို့ပြောနိုင်ပါတယ်။ဒီနေရာမှာသတိပြုစရာတစ်ခုရှိပါတယ်။အဲ့ဒါကတော့ဖက်ဒရယ်နိုင်ငံတိုင်းဟာဒီမိုကရေစီနိုင်ငံတွေဖြစ်ပြီးဒီမိုကရေစီနိုင်ငံတိုင်းကတော့ဖက်ဒရယ်နိုင်ငံမဟုတ်ဘူးဆိုတဲ့အချက်ပဲဖြစ်ပါတယ်။ဖက်ဒရယ်စနစ်ဟာဒီမိုကရေစီစနစ်ထက်ပိုမိုထူးခြားတာရှိနေပါသလား။ဒီမိုကရေစီစနစ်လို့ပြောရင်လွတ်လပ်မှုတရားမျှတမှုတရားဥပဒေစိုးမိုးမှုနိုင်ငံသားတဦးချင်းစီအပေါ်အကာအကွယ်ပေးမှုအစိုးရတစ်ရက်ကိုရွေးကောက်တင်မြှောက်ခြင်းထို့နောက်နိုင်ငံသားတိုင်းကိုစားပြုရှင်ပြိုင်နိုင်ခြင်းအပြင်ပြည်သူလူထုအပေါ်တာဝန်ယူမှုတာဝန်ခံမှုမြင့်မားခြင်းဆိုတဲ့အချက်တွေပါဝင်ပါတယ်။ဒီအချက်တွေဟာဒီမိုကရေစီနိုင်ငံရဲ့အခြေခံအသွင်ပြင်တွေပဲဖြစ်ပါတယ်။ဖက်ဒရယ်စနစ်မှာတော့ဒီမိုကရေစီစနစ်ထက်ပိုလာတဲ့အချက်တွေရှိပါတယ်။ကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုတဲ့အချက်နှစ်ချက်ဟာဖက်ဒရယ်စနစ်မှာအဓိကအရေးကြီးပါတယ်။ဒီမိုကရေစီနိုင်ငံတွေမှာရေးသားထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေမရှိတာမျိုးဖြစ်တတ်ပေမဲ့ဖက်ဒရယ်စနစ်မှာတော့တိတိကျကျတသက်မမတ်ရေးသားပြဋ္ဌာန်းထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုရှိထားရပါတယ်။ဒါပြင်ကိုယ်ပိုင်ပြဋ္ဌာန်းခွင့်ဆိုတဲ့အချက်ဟာမရှိမဖြစ်ပါဝင်ရတဲ့အချက်ဖြစ်ပါတယ်။ဖက်ဒရယ်နိုင်ငံအများစုဟာပထဝီအရတော်၎င်းယဉ်ကျေးမှုအရတော်၎င်းမတူညီတဲ့ဒေသတွေကိုပေါင်းစပ်ဖွဲ့စည်းထားတာတွေတွေ့ရပါတယ်။ဒါကြောင့်တပ်ဆိုင်ရာဒေသတွေကိုကိုစားပြုတဲ့အစိုးရတရက်ကိုဒီမိုကရေစီနီးကျရွေးကောက်ပွဲတွေကျင်းပပြီးရွေးကောက်တင်မြှောက်ကြရပါတယ်။၎င်းရွေးကောက်ခံအစိုးရတရက်ဟာဒေသရဲ့ဓလေ့ထုံးစံတွေကိုတံပိုးထားလေးစားရပြီးတရံဇာတစီမံခန့်ခွဲပိုင်ခွင့်တွေကိုပြည်ပြင်သောကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့အတူအုပ်ချုပ်ခွင့်ရှိပါတယ်။ဖက်ဒရယ်စနစ်မှာမိမိဒေသကိုကိုစားပြုမဲ့အစိုးရတရက်ကိုဓာတ်ရိုက်ရွေးကောက်တင်မြှောက်ခွင့်ရှိပါတယ်။ဖက်ဒရယ်စနစ်မှာအ ਨੇ စုံအစိုးရနှစ်ရပ်ရှိကိုရှိထားရပါတယ်။ဒီအစိုးရနှစ်ရပ်ဟာဗဟုအစိုးရနဲ့ပြည်내အစိုးရတို့ပဲဖြစ်ပါတယ်။ဒါအပြင်အစိုးရနှစ်ရပ်စလုံးဟာဒီမိုကရေစီနီးကျရွေးကောက်တင်မြှောက်တဲ့အစိုးရတွေဖြစ်ဖို့လိုပါတယ်။အစိုးရနှစ်ရပ်အကြမ်းမှာလဲဖွဲ့စည်းပုံအခြေခံဥပဒေအရပိုင်းခြားပြဋ္ဌာန်းထားတဲ့အာဏာခွဲဝေရေးရှိဖို့လိုပါတယ်။အစိုးရနှစ်ရပ်ရဲ့အာဏာခွဲဝေမှုဟာနိုင်ငံရေးအရတန်းတူရေတူရှိမှုအပေါ်အခြေခံရပါတယ်။ဒါအပြင်အာဏာခွဲဝေမှုဟာအခြေခံဥပဒေအားဖြင့်အာမခံချက်ရှိထားတဲ့အာဏာခွဲဝေမှုဖြစ်ဖို့လိုအပ်ပါတယ်။နိုင်ငံရေးအရတန်းတူညီညွတ်မှုမရှိရင်ကိုယ်ပိုင်ပြဋ္ဌာန်းခွင့်မရှိရင်ကိုယ်စားပြုခွင့်မရှိရင်ဖက်ဒရယ်ဒီမိုကရေစီဖြစ်တယ်လို့ပြောလို့ရနိုင်မှာမဟုတ်ပါဘူး။